တကကနေပတော်ဘူးတော်ဝဲနေဟာကေမတပူပါနော်ဟာကေတပူပါနေတူတာတဲတာမေတဟာကေဝါနေအဝဲကခါတကလို့လောမအဝဲကတဲလကောဆူလဲမဒတော်ဝါကြတော့အဘူးဝဲလဲဘာဟာကေဝဲမဟာကေနေဟာကေတူလက်သွားဝင်နေမေတတူတရဟဲကဲထော်လက်ဆောင်းတော့တပလို့တော်မူရကပတ်ဒိုးလောမူရကပတ်တူးလောမူရကပတ်တူးလောပတော်ဘူးတော်ဝဲလောမေဟာတတူတရမေဟဲကဲတော့တပလို့တပလို့တူတာနေအခါဝဲတာကောဆူလဲမေတပါဝါနေအကျော်တော့ကလိုကလီလက်သွားဘူးနော်လက်ဖြာဘူးစီနော်တဲလာတဲ့နော်လူမျိုးဘာသာသာသနာလူမျိုးဘာသာသာသနာနဲ့ဘုန်းကြီးเจ้าမှဘယ်နှလုံးပြက်သွားပြီလဲဘုန်းကြီးဘယ်နှပါပြန်တော်မူသွားပြီလဲနော်သူများအပြည့်တွေပဲလိုက်ဆောက်မမြင်နဲ့ခင်ဗျားတို့လက်နေကြီးပြည့်တာဟိုမှာဗာလဲမူပြည်တွေမှာတောင်ကလေးတော့ရเจ้าမှာဟိုမှာဘယ်လောက်ပြီလဲကျွန်တော်တို့ကိုကရိတ်မှာရောကိုကရိတ်ဘုန်းကြီးเจ้าမှာရောဘုန်းကြီးဘယ်နှပါပြန်တော်မူသွားပြီလဲအဲ့ဒါဘယ်သူလဲချက်လဲခင်ဗျားတို့လက်နေကြီးတွေအဖိန်သက်သက်ပဲကြံ့နေတယ်ဘုံကြီးရောင်းထဲမှာနော်ဒါရမတချို့လူကြီးတွေကသူများထက်ပက်ပါတယ်ပြောလိုက်ရင်နာတာတယ်တချို့အငယ်သားတွေလည်းသူတို့အထက်ကလူကြီးတွေပြောရင်သူတို့နှာကြတယ်သူတို့အကူအညီတောင်းလာတဲ့တို့တွေကအကူအညီပေးနေတာဒါပေမဲ့နာမည်မပေါ်ပြဘူးနော်နာမည်မပေါ်ပြဘူးတခါလေကြတော့သူတို့တင်တာတွေ့တယ်မပြောဘူးကြည်နေတယ်နော်ဘာဖြစ်လဲဆိုတော့ဒီလိုမျိုးသားလှုပ်ခဲမဲ့ဆိုရင်နော်နိခုနစေတာမကဘူးအနစ်တရားလဲရနိုင်မှာမဟုတ်ဘူးနော်အနစ်တရားလဲရနိုင်မှာမဟုတ်ဘူးကျွန်တော်ပြန်မျိုးမိတာကကျွန်တော်တို့ရဲဘော်တွေနော်22ရက်နေ့ပါပဲအသက်ပေးသွားတယ်ကျွန်တော်တို့ဆရာမအမူရဲ့နော်ဒေမူလူလူဖောရဲ့ဒေမူလူလူဖောကကိုမူထဲမှာကိုဝင်လာတယ်ရှိသေးတယ်တကယ်လို့ဆိုခင်ဗျားတို့လမ်းဖွင့်ပေးခြင်းလဲဆိုရင်16ရက်နေ့ကလမ်းဖွင့်ပေးလိုက်နော်ကဲဒီအဖွဲ့မှာဒီပိုင်းပါစင်ပြစ်ခရစေကျွန်တော်တို့လည်းဆရာမလည်းအသက်မဆုံးရဘူးနောက်လို့လူဖို့လည်းအသက်မဆုံးရဘူးသူတို့ကိုဝုံပြည်နဲ့နောက်ထပ်ကလေးမွေးလာဖို့နာမည်မဖော်လည်းသိပြီသားတပ်လို့လောမပူတယ်အခေါ်သားနေမနော်အကျော်နေတကောရပွားမိပါသားမနော်အခေါ်သားနေပွားညောလည်းမစင်ညာတဲ့စင်ညာလားပရကောရတဲ့မိပါထိတကမတဲ့ကြတကီပွားညောလည်းအော့ပြီးရောခြေတစ်ဖက်နေအော့မီအော့လိုက်ခြေတစ်ဖက်နေဒီအကိပူကိုရောမဘာဟဲချခရသစ်ဒီလောက်အထောက်ထားတော့တူညာနော်တဲ့တဲ့အထောက်ထားနေသူတို့စီပွားရေးနဲ့အများကြီးရှိတယ်မပေါ်ပြဘူးဒါပေမဲ့ကျွန်တော်တို့ရေးဖို့တွေအသက်တွေပဲကျွန်တော်တို့ပန်းနေမျောတယ်အဲ့ဒါသူတို့စီပွားရေးတက္ကန်တခင်ဗျားတို့လှုပ်ချင်တာလှုပ်နော်ခင်ဗျားတို့လှုပ်ချင်တာလှုပ်အဲ့ဒါကျွန်တော်တို့လည်းမဆိုင်ဘူးကျွန်တော်ဆိုင်တာကကျွန်တော်တို့ချစ်ရသောရေးဖို့တွေကျွန်တော်တို့စုံစုံရတဲ့ရေးဖို့တွေအလောင်းတွေခင်ဗျားတို့ပဲစင်ပေါ်တဲ့ပြီးတော့ပြောတယ်လေတကယ်လို့သာကျွန်တော်တို့ရေးဖို့တွေကိုအယိုးတွေစီစီပြီးတော့စင်နော်ကျွန်တော်တို့ခေါခိုးစိုးပါဦးကြီးနေတဲ့အေယာဝတီတိုင်းဘဲကရေကြေးရွာထဲတော့မကဘူးတွေ့လားကျွန်တော်တို့ကရင်တော်လန်ရေးသမားအယိုးတွေอ่ะနော်ဒေါ်နာတောင်ထီတောင်ရှိနေပြီလားမသိဘူးအယိုးတွေအဲ့ဒါခင်ဗျားတို့ပဲလေအထက်ကလူကြီးတွေပဲစိန်ပေါ်မှာတက်ပြောပြီးတော့ကျွန်တော်တို့ကြိုက်ရတာကျွန်တော်တို့လက်ခုပ်တီးရတာကျွန်တော်တို့အားပေးနေရတာခင်ဗျားတို့ပြောတဲ့စကားတွေကိုခင်ဗျားတို့ပြောတဲ့မျိုးလှုပ်တဲ့မျိုးဖြစ်နေပြီနော်စုံမဲလုံးနဲ့လည်းမကွာတော့ဘူးသူတို့ဘယ်နာမှာလဲအတေးရဲ့နော်သူတို့ဘယ်နာမှာလဲသူတို့မှမထိတာသူတို့မှမထိတာသူတို့ထိလို့စင်အပဲအသံတွေပဲဖြစ်နေတယ်တွေ့လားဖြစ်ပွားခဲ့တဲ့ကိစ္စကအဲကိုဂရိတ်တောင်ပိုင်းကဖြစ်ပွားတဲ့ကိစ္စကသူတို့ထိရင်တော့နေတာမတတော့အကျော်အပါကိစ္စတော့ပျောက်နေတယ်တရားစင်စားကြည့်ပေါ့ပြည်ရဲ့ကြောတဲ့နဲ့မမှုရဲ့ဖောင်းနဲ့ဖေးလေးလာခဲ့တဲ့ပုံဘူးပဲတိတ်တိတ်မကျင်နဲ့တိတ်မနေကြနဲ့ရပါတယ်ထားလိုက်ပါတော့သူနော်ကြာသားဖို့အချိန်တန်ပြီးအချိန်မရှိတော့ဘူးဒီနေ့မတိုက်ရင်နောက်နေ့လို့ဆိုရင်ပြည်သူလူထုမထောက်ပံ့ပေးလို့ရှိရင်ပြည်သူလူထုကိုအပြစ်မတင်နဲ့နော်နောက်နေ့ကြလို့စီးပွားရေးဒီထက်ဆိုးမယ်နောက်နေ့လည်းပဲလို့ပြောရမှမသိတော့ဘူးเนาะအခုအခွင့်ရရှိတဲ့အချိန်အခုသူများထောက်ပံ့ပေးနေတဲ့အချိန်မှာဆိုရင်တိုက်လို့ရတယ်เนาะသေရင်အတူတူသေမယ်ခင်ဗျားတို့တွေသေမှအဲခင်ဗျားတို့တွေဘာလဲလက်နဲ့စီပြီးစခန်းထဲမှာနေတာခင်ဗျားတို့ကြောက်ကျွန်တော်တို့တော့မှလက်နဲ့မရှိဘူးเนาะသူများနိုင်ငံမှာခွေးတွေလှူလာတဲ့အလူပင်တွေရောက်လဲစောက်ခယူးမဆိုင်ဘူးเนาะလှူလာပါစေကျွန်တော်အမြဲတမ်းပြောတယ်လှူလာပါစေ
ော်စောက်ခ ữu မဆိုင်ဘူးဟုတ်တယ်အထက်ကမနာဘူးတဲ့ပြည်သူနာတာတဲ့နာတာပေါ့အကျော်ရဲ့နော်အကျော်စောအဲကလူဒိုဆောမော်နော်နာတာပေါ့ဗျာနော်ကျွန်တော်တို့ကြဆောင်တာကျွန်တော်တို့ချီရတော့ကျွန်တော်တို့ရဲပေါ်တယ်နော်ကျွန်တော်တို့ချီရကျွန်တော်တို့ရဲပေါ်တယ်တကယ်လို့ဖြစ်နိုင်လို့ရှိရင်လေကြဆောင်သွားတဲ့ရဲပေါ်တို့ခေါ်လာနိုင်လို့ရှိရင်သိလားကျွန်တော်တို့ဒီတော်လန်ရေးဘဝကိုကျွန်တော်တို့တယောက်မှမပေးနိုင်ရင်သိလားအသက်ထိုးကြွေဖို့ပဲသူတို့ဟိုမှာဖိတ်ဆန်စားရတယ်လေအဲ့တစ်ချက်ပဲကျွန်တော်မကြိုက်တာလမ်းဖွင့်ပေးတာတစ်ချက်ကိစ္စတစ်ချက်ပဲကျွန်တော်မကြိုက်တာမန်နေဂျာဆိုပြောလို့သင့်တယ် NCA NCA โอเคကျွန်တော်ကခင်ဗျားတို့မပြည့်ဘူးเนาะကျွန်တော်တို့က NCA စာချုပ်စာတန်းထဲမှာရေးထားတာရှိတယ်เนาะ ਨੇ မကျူးကျော်ရဘူးလေ ਨੇ မကျူးကျော်ရဘူး ਨੇ ကျူးကျော်လာလို့ရှိရင်လက်နဲ့ကိုမပြောနဲ့ជីတထောက်တောင်ယူလာလို့မရဘူးเนาะအခုဘယ်ဟုတ်မလဲတို့လူမျိုးတွေသေတာကျွန်တော်တို့ဘရဟိတအဖွဲ့စည်းတွေရောတချို့ကျွန်တော်တို့ကရင်လူငယ်တွေရောတချို့ပြည်သူလူထုတွေရောတင်ပြတာအများကြီးရှိတယ်ကျွန်တော်တို့လူမျိုးတွေပြည်သူလူထုတွေသေတာပြည်သူလူထုတွေထိခိုက်တာပြည်သူလူထုတွေမတရားအဖိနှိပ်အနိုင်ကျင့်ခံရတာလဲသူများတင်တာအများကြီးပဲအထက်ကလူကြီးတွေကျွန်တော်မယုံပါဘူးเนาะတလကိုမင်းအွန်လိုင်းဝင်ငွေပေးတာဘလို့လဲသိန်းထောင်နဲ့ရာနဲ့ချီတာသူတို့တွေထဲမှာဖုန်းနဲ့အင်တာနက်မရှိဘူးဆိုတာမဖြစ်နိုင်ဘူးသူတို့မကြည့်တာပဲဖြစ်မယ်เนาะသူများတင်ပြတာသူများတွေ့တာနဲ့လဲကအဲ့လိုမျိုးလောက်တယ်အဲ့ဒါကြောင့်ပေါ့နော်သူတို့မမြင်ကြတာတို့ပြည်သူလူထုတွေဘယ်လောက်ထိဖေနေရလဲဆိုတာခင်ဗျားတို့လည်းခင်ဗျားတို့သိတဲ့နဲ့နော်ကြလာတဲ့အလုံးကြီးတွေကပြည်သူလူထုအိမ်ပေါ်မှာခင်ဗျားတို့ကော့သူလေးလက်နဲ့ကြီးမဟုတ်ဘူးဆိုတာခင်ဗျားတို့အထက်ကလူကြီးတွေသိတယ်အဲ့ဒါစခဆရဲ့လက်နဲ့ကြီးတွေကြတာနော်120မမတို့ပြောက်ကြရတာပြည်သူလူထုအိမ်ပေါ်ထဲမှာပြည်သူလူထုတွေဆုံးသွားတာဘယ်လောက်လဲများကြီးပဲနောက်ပိုင်းဆုံးတော့ပြည်သူကိုပြန်လာခေါ်ပြန်ပြီအဲ့ဖိုးကြီးတရားအောင်နော်ကျွန်တော်တို့ကရင်ပြည်သူတမျိုးမျိုးဖြစ်ရင်ကျွန်တော်ဒီထက်မကတဆဲမှာခင်ဗျားပုံနဲ့တင်ပြီးတော့ကျွန်တော်ဆဲမှာနော်အခုခင်ဗျားခေါ်လာတာဘာမှမကြောက်နဲ့အိမ်ကိုပြန်လာလို့ရပြီနော်ပြန်သွားတဲ့အိမ်ကလည်းဆွေတွေငွေတွေကုန်ပြီခင်ဗျားခေါ်လာတဲ့အဖွဲတွေသွားတက်ခိုးလိုက်တာတခိုးသမားတွေကနော်သူများအိမ်ပေါ်ခိုးတာမကဘူးဆွေတကုံဆွေတီတို့မှာလိုက်တဲ့ခိုးရင်းနဲ့မအေးလိုသောင်းလိုက်တာတွေနဲ့အသိုက်နဲ့ဟုတ်တယ်မလားသူများအိမ်ပေါ်တဲ့ဆိုရင်အခုတွေ့လားကျွန်တော်တို့ညီနောင်ရခိုင်ဘက်မှာအပြစ်ခရစေရေလုံတယ်ကျွန်တော်တို့ကရင်ပြည်နယ်ဘက်မှာတက်လာပြီးတော့အလုံးကြီးနဲ့တက်လာတယ်နော်သူတို့တိုက်ရနဲအောင်သူတို့ပြည့်ရနဲအောင်လို့သူတို့ဟိုဘက်မှာကြံကြံဖန်ဖန်ပြီးတော့လှုပ်တယ်ကျွန်တော်တို့ကရင်ပြည်နယ်ဘက်ကအပြစ်ခရစေရေတောင်းမယ်ဆိုရင်သူတို့ဟိုကျွန်တော်တို့ညီနောင်ရခိုင်ပဲကိုသူတို့သွားတိုက်တယ်အလုံးကြီးနဲ့သွားတယ်ခင်ဗျားတို့အုံနောက်ကဒီမှာသိကုန်ပြီနော်မင်းအောင်လိုက်နဲ့အပွဲစည်နိုင်ငံတော့အုတ်ချုပ်ရှင်တယ်အင်္ဂလိပ်စကားတလုံးမှမတပဲနဲ့ခင်ဗျားတို့ပေးတက်ရှင်သေးတယ်အင်္ဂလိပ်စကားတလုံးမှမတဘူးခင်ဗျားတို့အာကိုရတဲ့မင်းအောင်လိုက်တာကျွန်တော်တို့ကရင်လူငယ်စေမူတရတော်မကျွမ်းကျင်ဘူးအင်္ဂလိပ်စကားပြောတာခင်ဗျားတို့မင်းအောင်လိုက်ကပေါင်းတိုင်းရောက်ဖို့ကတော့အဝေးကြီးပဲကြံ့သေးတယ်ကျွန်တော်ကြည့်တာကတပြေးပြေးနဲ့ကျွန်တော်တို့ကရင်လူငယ်တွေကစိတ်ဓာတ်တွေကျလာတယ်သိလားစိတ်ဓာတ်ကျတာအလူခံမရလို့စိတ်ဓာတ်ကျတာမဟုတ်ပြည်သူလူထုမထောက်ပံ့လို့စိတ်ဓာတ်ကျတာမဟုတ်နော်ခင်ဗျားတို့လှုပ်ဆန့်ချက်အရာကကျွန်တော်တို့ပြည်သူလူထုတွေအလိုလိုကြီးနဲ့စိတ်ဓာတ်ကျလာတယ်သိလားမေကြီးကရင်လူငယ်တွေမြို့ချစ်စိတ်အပြည့်ဝရှိတဲ့ကရင်လူငယ်တွေမေကြီးစိတ်ဓာတ်ကျတယ်အဲ့လိုမျိုးပုံတွေမြင်ရတာပါလေပေါင်စားနေစပြီတဲ့ပြောတာခြေနိုင်ခြေနားမခြေနိုင်ဖေးလိုက်စောက်ပြူမဆိုင်ဘူးနော်ကြည့်နေနော်အခုသူတို့ခေါ်လာတဲ့ကျွန်တော်တို့ပြည်သူလူထုတွေခဏနေ
ပြင်းရအောင်မယ်ခဏနေဒုက္ခရောက်ရအောင်မယ်အဲ့ဒါခေါ်လာတဲ့သူကိုတာဝန်ဘယ်သူလဲဘယ်သူတာဝန်ယူမလဲတကယ်လို့သာကျွန်တော်တို့ပြည်သူလူထုတွေဗရိတ်ကျင့်ခံရမယ်ဆိုရင်ဘယ်သူတာဝန်ယူမလဲခင်ဗျားတို့လည်းတာဝန်ယူရဲမှာမဟုတ်ဘူးခင်ဗျားတို့လည်းသွားပြောရဲလားဒီလူတွေကခင်ဗျားတို့လည်းစမှာနော်ဒီလူတွေကခင်ဗျားတို့လည်းစမှာယူနီဖောင်းကိုကြည့်ယူလူစိတ်ရှိတဲ့ယူနီဖောင်းဆိုတာအဲ့လိုမျိုးယူနီဖောင်းတွေဝတ်တာမဟုတ်ဘူးလူစိတ်ရှိတဲ့ယူနီဖောင်းဆိုတာကြည့်သူများနိုင်ငံမှာကြည့်အဲ့လိုမျိုးယူနီဖောင်းရှိလားမရှိဘူးနော်လမ်းဖွင့်ပေးတဲ့အထက်ကလူကြီးတွေရောပဲနော်တကယ်လို့ကျွန်တော်ပြောတယ်တကယ်လို့လမ်းဖွင့်ပေးစေခြင်းတယ်ဆိုရင်16ရက်ဆက်တလာပိုင်းကဘာဖြစ်လို့မဖွင့်တာလဲလို့ခင်ဗျားတို့လည်းသာဟိုဆက်ကိုရင်းနေကဖွင့်မယ်ဆိုရင်တော့ကျွန်တော်တို့ပြည်သူကျွန်တော်တို့ဆရာမတေကျွန်တော်တို့အငယ်သားတွေကိုမဆုံးဆုံးရဘူးเนาะကျွန်တော်တို့ရဲ့ညီမငယ်နောက်လူလူဖော်လဲသူ့ရဲ့ကလေးသူ့ဘိုက်ထဲမှာကလေးတွေလဲကျွန်တော်တို့ကရင်အနာဂတ်တယောက်ရရှိလာဦးမယ်အခုခင်ဗျားတို့လှုပ်လိုက်တာစိတ်ဓာတ်လည်းကျတယ်စိတ်လည်းနာတယ်သိလားနော်စဉ်းစားသင့်သူတို့ပြောတာအဲ့အိမ်မပြန်နေရတဲ့စိတ်ခွေပါလေစိတ်ခွေပြင့်မယ်တဲ့စိတ်ခွေပြင့်မယ်လို့လားမပြန်နဲ့ဒီပကေတကြီးမင်းနကေနေတဲနာအကျော်တဲနာမင်းနကေဘလားထွေးသေးလားနော်တလဲဒုဒါနေဟထော်လက်တူကော့ချာတပါနေဒုဒါတပါနေစုစားတော့ပါညောနောက်တကပါစုစားတော့ထွေးလဲလဲလားနော်ထွေလဲလဲလားဟဲထောင်းနေအကာတကရနေထွေကတကရလားဟဲထောင်းကတကထိုးနေထွေကတကထိုးလို့ပါလဲပတဲလို့တပူနော်ပတိဒဝဲပနဟုဒဝဲနော်အဖို့ချူမနုပပကညောမှုတော့တူရန်နေကောင်းလားညီလေးနေကောင်းတဲ့အကျော်ရဲ့အကျော်ရောနေကောင်းလားနေတော့ကောင်းတဲ့အကျော်ရဲ့စိတ်တော့မကောင်းဘူးနော်အဲ့ဒါကြောင့်ဒီညနေပေါ့နော်ကျွန်တော်ပြောတဲ့စကားတွေမားတာရှိရင်ရှိမယ်မှန်တာရှိရင်ရှိမယ်နော်ကျွန်တော်ကတော့အမားနဲ့အမှန်ဆိုတာလူတိုင်းကအော် TIA နော်အော်ဆွန်လာဆိုင်ဖူအော်ဆွန်လာဆိုင်အဝဲနကွမောနော်ကြည့်ပလားအထက်ကလူကြီးတွေနော်ကျွန်တော်တို့ကရင်ပြည်သူလူထုတွေရွာပြန်ရင်ပြန်ရွာမပြန်ရင်စောက်ထားတဲ့အိမ်တွေကိုခွေးတရိษံတွေကိုပြီးနေမယ်ဟုတ်တာပေါ့ကျွန်တော်တို့ကရင်ပြည်သူလူထုတဲ့အိမ်စောက်တာဒီခွေးတရိษံနဲ့ပိတ်ဆံပါတာဖြစ်မှာပေါ့နော်ခွေးတရိษံပိတ်ဆံပါရင်တော့ပြီးနေလိုက်ပေါ့နော်ဒီဘဝပဲလူဖြစ်လာမယ်နောက်ဘဝခွေးဘဝတော့မဖြစ်ဘူးလောက်ဘဝဖြစ်မယ်သူများချီးပါနေတဲ့အချိန်မှာချီးပုံပေါ်မှာပြနေရမယ်ခင်ဗျားတို့ဘဝတွေသိလားခွေတရိษံတွေเนาะအဲခွေပြောလိုက်ရင်ခွေနာတယ်နော်တချို့ခွေတွေကအသုံးဝင်သေးတယ်တောက်ခွေယောဂများဖြစ်ရင်ခွေသားဆိုင်ရင်ပျောက်နိုင်တယ်ခင်ဗျားတို့တွေကလောက်ပဲဘာမှသုံးစားလို့မရဘူးသိလားနေပူထဲမှာလှမ်းပြီးတော့ဖေးရမယ်လောက်တွေကပြနေပါစေနော်သူတို့တွေအိမ်ဆောက်မှမရတာပြောတော့အိမ်ဆောက်ရေးအဖွဲ့ဆိုပါလေအိမ်သာဆောက်နာလားသူတို့ထူထောင်လာတယ်မဟုတ်လားသူတို့မအလားစစ်တကပါလေအိမ်ဆောက်ရေးအဖွဲ့လားပြီးနေရင်ပြီးနေပါစေနော်ထားလိုက်ပြည်တယ်မဘွာညော့တကနေမေ့သီးပန်းနေကျင်းနေပခုနေတက်ခုတက်ခဲတော့နော်မိပါအကျော်တဲပကေတကြီးပမေကေနေဖသာကမှုနေအသည်တုလူဘူဟာအပါရဂနေဟာကေအိုလေဟီဟောဝနေတိဒါရဖာနေဟဲမာပီပူတို့အိုပါနေမောရဂအဝဲလာပီချော့ဘူလာယူတဲဝရလာပီချော့ပေါ့နော်မောရဂမာနေမူဒါဘူလာ
ไอ้หลุมเนี่ยก้องสองแล้วเปียวโลเยอะได้ล่ะพวกนี่เนาะเราก็ยินปิดดูหลุดุเนี่ยไม่เปลี่ยนโลซิยินกยินปิดดูหลุดุนี่แหละไอ้มาซวยตะชู่ก้องสองนี่เปียวได้ซิควยนี่ปีนี่มั้ยခင်ဗျားတို့အိမ်ပေါ်မှာပေးတက်နေလိုက်ပါလားเนาะကျွန်တော်တို့ပြည်သူတွေကစာငွေတကြတကြစာရမယ်လေသူလားခက်ခဲတဲ့အများကြီးခင်ဗျားတို့လည်းအလကားမင်းအွန်လိုင်းစီမှာဖိတ်ဆန်ရတယ်လေစောက်ပေးလိုက်ပါလားအလကားဖိတ်ဆန်ရလာတယ်မဟုတ်လားမင်းအွန်လိုင်းစီမှာတလကိုအသိမ်းဘလောက်လဲသိန်းနဲ့သောင်းနဲ့ထောင်နဲ့ချီရတယ်လေစောက်ပေးလိုက်ပါလားခရင်ပြည်နယ်မှာเนาะခရင်ပြည်နယ်ပြန်မခေါ်နဲ့ကွာမင်းအွန်လိုင်းပြည်နယ်ခေါ်တယ်ဗလားစုတ်တယ်အဲ့လိုသာလုတ်ခဲ့မယ်ဆိုရင်ကရင်ပြည်နယ်မခေါ်နဲ့မင်းအွန်လိုင်းပြည်နယ်ခေါ်လိုက်စုတ်တယ်နော်ဖက်အလန်းဖွင့်ပွဲမှာလည်းတွေ့လားကရင်အလန်းတလန်းမှမပါဘူးပြောလိုက်လို့ရှိရင်ဟိုမှာဆွဲတဲ့လာလိမ့်မယ်ဆွဲတော့နော်မင်းအွန်လိုင်းပြည်နယ်ရေးတယ်ဗလိုက်စုတ်တယ်နော်ကျွန်တော်တို့လူငယ်အသင်းနဲ့လည်းပြန်ထောင်မယ်ပြန်ချမယ်ခဏကြာနေအိဆောက်အစိုးရကြောအိဆောက်အစိုးရမဟုတ်ဘူးသူများအဲ့ကိုလိုက်ဆောက်နေတဲ့အဖွဲ့အစည်းကြီးအဲ့ဒါဆိုရင်ဟုတ်တယ်မလားခုနကပြောတဲ့ပါလေကျွန်တော်တို့ပြည်သူလူထုတွေအိမ်မပြန်လို့ရှိရင်ပြည်သူလူထုရှိနေတဲ့အိမ်မှာဆိုရင်စစ်ခွေးတွေကိုပေးတက်နေမယ်ဆိုဘဲကအိမ်ဆောက်အစိုးရလဲအိမ်သာအစိုးရမဟုတ်ရင်လဲသူများအိမ်ကိုလိုက်ဆောက်နေမယ်အစိုးရအဖွဲ့တင်နော်သူများအိမ်ကိုလိုက်ဆောက်နေမယ်အစိုးရအဖွဲ့တင်ဘသူဦးစီးဦးဆောင်တာလဲအဲ့ဒါအထက်ကလူကြီးတွေမကောင်းလို့ဖြစ်မှာမဟုတ်လားကျွန်တော်တို့ပြည်သူလူထုအဲ့ဒီနေသည်ဖြစ်စေမနေသည်ဖြစ်စေကျွန်တော်တို့ပြည်သူလူထုချွေးနဲ့သွေးနဲ့စာထားတဲ့ပိတ်ဆံတကြတပြားမှဆိုရင်မအေလိုသောင်းလိုက်လားမင်းအွန်လိုင်းပိတ်ဆံစောက်တပြားမှမပါဘူးနော်ခင်ဗျားတို့အထက်ကလူကြီးလဲတပြားမှမပါဘူးကျွန်တော်တို့လေတွေလှုပ်တယ်စပားတွေရိတ်တယ်တောင်ပေါ်ကနေပဲတွေပါတယ်လှုပ်နေတယ်ပြောင်းဘူးတွေပါတယ်လှုပ်တယ်အကောက်ခွန်တယ်ခင်ဗျားတို့မြို့နေရသေးတဲ့အကြတယ်နော်ခင်ဗျားတို့ပေးမြို့နေရသေးတယ်နော်ဒါရမပြည်သူလူထုစောင့်နေတဲ့အဲ့ပြည်သူလူထုပြန်မရဲသေးပါဘူးဆိုမှရှိတဲ့ပြည်သူလူထုအဲ့တွေကိုစစ်ခွေးပေးနေပါဗောလေဒီထက်မကခင်ဗျားတို့ရဲ့ပြည်သူလူထုတွေဆဲအောင်မှသိလားစုတောင်းပေးအောင်မှဒါမဲ့ကောင်းတဲ့စုကိုတောင်းပေးနေတာမဟုတ်ဘူးနော်ခင်ဗျားတို့လည်းတယောက်တယောက်အသက်ကြီးလာပြီမကြတော့ဘူးနော်အဲ့လိုပဲမှာစီရှင်တယ်နော်ပြတ်သရင်ပြတ်ပြတ်သတ်လို့မပြတ်သရင်အကြိမ်ကြိမ်အခါခါတို့ကရင်လူမျိုးနဲ့ဖေနေရအောင်မယ်ဒုက္ခရနေရအောင်မယ်နော်အများကြီးပဲโอเคအဲ့ဆိုရင်ဒီညဒီလောက်ပဲနော်အလူစင်နာမည်လေးနည်းနည်းခေါ်လိုက်အောင်မယ်အလူစင်ရောက်လာတာပေါ့နော်လူစင်ကတော့ကျွန်တော်ရဲ့အကိုဇော်ဇော်ပေါ့နော်ဇော်ဇော်အာအင်္ဂလိပ်လိုပေါ့နော်အကောင့်နာမည်ဇော်ဇော်ဒါမဲ့ profile ကတော့အမေစုရဲ့ profile နဲ့ချိန်ထားတာပေါ့နော်အကိုစောစောအာဘန်ငွေတထောင်ပေါ့နော်ဘန်ငွေတထောင်ဒီမအေလိုသောင်းလိုက်သားကိုပြစ်စဖို့ပေါ့နော်ကြည်ဖို့တထောင်ပတ်အာထောက်ပံ့ပေးပါတယ်နောက်တစ်ယောက်ကတော့ကျွန်တော်တို့ရဲ့ပူကီမလေးပေါ့ဖန်သူလေးပေါ့နော်ဘန်ငွေတထောင်တထောင်လား900လားမသိနော်အဲ့လောက်ပဲအဲ့လောက်ပေါ့အဲ့လောက်လာထောက်ပံ့ထားတာဖြစ်ပါတယ်ဒီမလာသောင်းလိုက်သားတွေကိုစဖို့ drone ဝယ်ယူရန်အတွက်900ဗတ်လာထောက်ပံ့ပေးပါတယ်ဖြစ်ပါတယ်เนาะအလူရှင်တွေလည်းအရောက်တိုင်းကိုကျေးဇူးတင်ပါတယ်เนาะစိတ်တကြပြီးထဲကလူကြီးလောက်တာဟုတ်တယ်เนาะကျွန်တော်တို့ပြည်သူလူထုရဲ့စိတ်တကြတယ်ကျွန်တော်တို့ဗရဟိတတယောက်အနေနဲ့စိတ်တလည်းပို့ကြလာတယ်သိလားပတဲလောင်းနေပတဲဝဲတာမော်เนาะပမာနေဝဲတာကော့ဆူလေးစာအောင်ပွဲသည်ကော့ဆူလေးကလိုခလီပွဲသည်ပတဲလောင်းတာလေโซเชียลมีเดียปุ๋ยมอไข่ดะคุณน่ะมาตะพะเนี่ยประกอบซูลิ้นเนี่ยอมีฮะวอลเลจอเนี่ยเมียมาราเนี่ยบ้าป่ะโคดาเนี่ยมอเนาะဝင်လာရောက်နေတဲ့သူတွေကြတော့เนาะကျွန်တော်ကပါတိုင်းပဲထောက်ပံ့ငွေတွေလက်ခံတယ်ပေါ့เนาะတကယ်လို့သာလာထောက်ပံ့ပေးခြင်းလို့ရှိရင်ထောက်ပံ့ပေးလို့ရတယ်เนาะဘာဖြစ်လဲဆိုတော့အကူအညီတစ်ဖွဲ့နှစ်ဖွဲ့တောင်းလာတာလည်းရှိသေးတယ်ကျွန်တော်ကမထောက်ပံ့ပေးရဘူးကျွန်တော်ဒီ drone ကိစ္စနဲ့ရလွန်ခဲ့တဲ့ရက်ပိုင်းကဆရာမအတွက်ရဆရာမအဖွဲ့အစည်းနဲ့အတွက်ရထောက်ပံ့ပေးတာလည်းရှိတယ်ဆရာမရဲ့အကူပေါ့နော်လိုချင်တဲ့ uniform တွေရောကြီကအင်ကြီးတွေရောထောက်ပံ့ပေးတာလည်းရှိတယ်ဒီနေ့စာဝုနေရေးဒီနေ့စတဝိုက်မှာပေါ့နော်စာဝုနေရေးပို့ဖို့
ဟိုစီတပီဘယ်နှပီပါလဲမသိနော်ပို့ထားတယ်နောက်တော့ကျွန်တော်တို့ရဲဘော်တွေရဲ့ဘဝလေးသိလားစနားဆရာကောင်းလိုက်တာနော်ပန်းသီးဝယ်စားဖို့ဖိတ်ဆံမရှိဘူးသိလားလိန်မွန်သီးဝယ်စားဖို့ဖိတ်ဆံမရှိဘူးကျွန်တော်တို့ထောက်ပို့သမားကျွန်တော်ကိုပြောလာတယ်မောင်လေးရေတကယ်လို့ဒီနေ့နော်အမလည်းဟိုတာမလုံလောက်ဘူးပေါ့ဗျာနော်ဒီစစ်ကြောင်းမူကပြောလာတာပေါ့နော်ဖိတ်ဆံ100ပဲရှိတယ်အော်ဝယ်လာပေးနော်ပန်းသီးဘယ်နှလုံးလဲရသလောက်ပေါ့ဖိတ်ဆံ100လေးနဲ့ဗျာစီရန်ရဲဘော်တွေကိုကြည့်ဆာယာမို့ပန်းသီးတလုံးတလုံးဆာယာဖို့ကအသက်ပါလဲပြီးတော့ဆာယာတယ်ခင်ဗျားတို့တွေကအာရပါရဆာပြီးတော့လမ်းဖွင့်ပေးပြီးတော့အငယ်သားတွေကိုပေးစနေတာအဲ့ဒါတော့ကျွန်တော်ကကြားလိုက်တော့သူပြောတဲ့2500ပဲလို့လေကျွန်တော်ကโอเคအမရေရတယ်အဲ့ဆိုရင်ကျွန်တော်3000လွှဲပေးလိုက်မယ်လို့နော်ကျွန်တော်3000လွှဲပေးလိုက်မယ်2500တော့ဝယ်လိုက်ပါဗျာဟိုနောက်ထပ်900ကတော့ပန်းသီးတွေစပြည့်သီးတွေပဲဖြစ်ဖြစ်ပေါ့နော်ဟိုလိန်မွန်သီးတွေပဲဖြစ်ဖြစ်ပေါ့ကျွန်တော်ရဲဘော်တွေအတွက်ဘာဖြစ်လဲဆိုတော့ကျွန်တော်ခုနကကျွန်တော်ပြောတဲ့အတိုင်းပေါ့နော်ကျွန်တော်အကုန်လုံးထပ်ပန်းပေးလို့မရဘူးကျွန်တော်ဟိုဒါ drone ဖို့အတွက်ဝယ်ပေးရအောင်မယ်အမှန်တကယ်ဆိုရင်3000လောက်မကတော့ကျွန်တော်ပို့ပေးမယ်သိလားမလုံလောက်လို့နည်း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 တစ်ဖွဲ့နည်းနည်းနည်းဝယ်ပေးတာနော်ရောက်တိုင်းစားရပါစေยังหวั่นอยู่ครับวันหน้าที่ร่วมมือกับทางพม่าอีเมลนะสู้ๆอย่าคิดมากครับผมไม่ได้คิดมากครับพี่คือบางครั้งน่ะก็เสียความรู้สึกนะพี่น้องดีๆนะแล้วก็พี่น้องที่รักชาติเขาต้องเสียสละเสียชีวิตเพื่อประชาธิปไตยแต่มีผู้นำบางกลุ่มนะทั้งที่ว่าเขาเป็นพ่อเป็นแม่คนหนึ่งนะเมื่อสั่งฆ่าลูกตัวเองนะมันทำได้ยังไงมันทำได้ยังไงโอ้ไม่น่าเชื่อเลยคนเซตติ้งมันใต้ชินเนาะกูเข้าใจเนาะไซด้ามาจ้าแน่ป่ะเนาะจนแล้วไซด้าจ้าได้ดาแม้มาจ้าชินเนาะใต้อ่ะอู้มั้ยบาพี่เลยสรเนาะใต้ได้อภเฝ่ได้ชื่อได้เลยเนาะကျွန်တော်တို့ကမလုတ်ပေးလို့ဘူးရှင်တော့တိုက်နေတဲ့အဖွဲစီတွေလည်းသူတို့လည်းအင်အားမရှိတော့ဘူးလေနော်အဲ့ဒါကြောင့်တိုက်တဲ့အဖွဲတော့ဟိုဒါပြန်ပြီးတော့ထပ်ပန့်ပေးရမှာပဲမတိုက်တဲ့အဖွဲဆိုရင်မတိုက်ရင်လည်းကိုမတိုက်တဲ့နေရာမှာကိုအေးအေးဆေးနေရမယ်နော်လမ်းဖွင့်ပေးတယ်မအလဘဲတစိမ့်နဲ့အစေတန်းကိုတက်လာလို့မရဘူးသူတို့ရဲ့ဘဲတစိမ့်ကိုမအလတွေကိုပစ်တပြီးတော့ကိုလူမျိုးကိုပြန်လာပေးသနေတဲ့အဖွဲစီသတ်သတ်ရှိတယ်ကြားထားတယ်နော်ဒါပေမဲ့ဘဲအဖွဲစီတွေတော့မပြောဘူးတိတဲ့သူကတိပါလိမ့်မယ်ကျွန်တော်နာမည်မခေါ်ဘူးเนาะကျွန်တော်ကိုအပြည့်လာမပေးနဲ့အပြည့်လာပေးရင်လဲစောက်ကိုခယူဆိုင်မှာမဟုတ်ဘူးကျွန်တော်ကเนาะโอเคဒီညနေတော့အားလုံးမင်္ဂလာညချမ်းလေးပါအလူစင်နာမည်လဲပေါ်ပြပြီးပြီးစိတ်မကောင်းစွာနဲ့ဒီနေ့ကိစ္စနဲ့ကျွန်တော်ပြောထားပြီးပြီးပြည်သူလူထုလဲသူတို့ပြန်ချင်တဲ့စိတ်လဲမရှိဘူးသူတို့ချိန်ချပြီးတော့เนาะရွာသူရွာသားတွေကိုချိန်ချပြီးတော့မပြန်လာနိုင်လို့ရှိရင်အိမ်တွေဘာတွေသိမ်းမယ်ခွေးတွေဘာတွေပြီးနေမယ်မဟုတ်လို့ရှိရင်ခင်ဗျားတို့ပြန်မလာလို့ရှိရင်တို့တနနဲ့ပြစ်သမယ်အဲ့ဒါကြောင့်တို့ဗီဒီယိုတို့ line ပေါ်မှာတင်ပြီးတော့တို့ကောင်းမွန်စွာနဲ့ပြောပြတာအပြင်ကရွာသူရွာသားတွေမပြန်ရတဲ့ရွာသူရွာသားတွေရဲ့အသံတွေနော်လာပို့တာအများကြီးပဲရှိတယ်နော်လာပို့တာအများကြီးပဲရှိတယ်အဲ့ဒါကြောင့်မဖွင့်ပြတဲ့အသံတွေလည်းရှိတယ်ဘာဖြစ်လို့မဖွင့်ပြတာလဲဆိုတာတို့အသံမှာလည်းရိတ်မိတို့ရွာကလူကြီးတွေလည်းရိတ်မိလည်းရိတ်မိပါလိမ့်မယ်လေနော်အဲ့ဒါကြောင့်သူတို့ရဲ့လုံခြုံရေးအရာဒီအသံဖိုင်းကိုကျွန်တော်ကမဖွင့်ပေးနားထောင်ဘူးကျွန်တော်သိရသလောက်နဲ့အဲကျွန်တော်ကြားထားတဲ့သလောက်နဲ့ကျွန်တော်ကလာပြောပြတယ်တချို့ကျွန်တော်တို့ပြည်သူလူထုတွေမပြန်ပေးစေချင်ခုနကကျွန်တော်ညီမလာမန်းထားတဲ့တွေ့လာတကယ်လို့သာကျွန်တော်တို့ပြည်သူလူထုတွေအိမ်ကိုပြန်မနေလို့ရှိရင်စစ်ခွေးတွေကိုအထက်ကလူကြီးတွေပေးနေမယ်နော်အဲ့ဒါပဲကြည့်လိုက်တော့နော်အဲ့ဒါပဲကြည့်လိုက်တော့โอเคအားလုံးမင်္ဂလာညချမ်းလေးပါဗျာ